ကျွန်တော်ကကိုယ့်ဘော်ရိုင်းနဲ့ပေါ်ပျော့ပျော့ပါတာအဲ့လိုမျိုးကျွန်တော်တို့အခုဇာတိတာဒီအဖွဲထဲမှာဆိုရင်အကုန်လုံးကကောမြဆန်သူကအရန်ဆက်ဆံရေးဆက်ဆံရေးလူမှုဆက်ဆံရေးသူကတခြားဆက်ဆံရေးတွေပြုတ်ကုန်ပါတယ်လူမှုဆက်ဆံရေးလည်းကောင်းတော့ပါဟေးလူမှုဆက်ဆံရေးဒီကောင်တော်တော်ကောင်းလားအကုန်လုံးပွင့်ပွင့်လင်းလင်းသူကအဲ့လိုဆဆနှောင်းနှောင်းနဲ့ပဲသူကအကုန်လုံးပေါင်းတင်တယ်အဲအဲ့တော့ဒီကောင်လဲဆိုရင်အကုန်လုံးကဟီလာဟုတ်ထနေရပြောဖို့တော့ပေါက်ကြရအချိန်လုံးပြောနေကိုလည်းကိုယ့်ဟာကိုယ်တော့မနေနေနေရတယ်ခါကျရင်သူ့ကွင်လဲပါပါသွားလို့တတိရန်သားတယ်ဟိုမှာပွဲမှာဆိုလို့ရှိရင်လက်တို့တာအမြဲဘေးမှာကိုနေဝင်ဘေးမှာကိုကျွန်တော်ပွဲမှာခရာဟိုမှာကင်မရာလာနေပြီငိမ့်ဆိုအဲကျွန်တော်ငိမ့်ရတာအဲ့လိုမျိုးအဲ့မင်းအကြည့်ရတော့တမျိုးပေါ့အဲမင်းအပြုံးရတယ်တမျိုးတမျိုးဆောင်ကတကယ်ဆရာကြီးတွေဆရာကြီးတွေဆရာကြီးတွေဆရာကြီးဆရာကြီးစိတ်ပြည့်ဆရာကြီးဟေးကျွန်တော်တို့ကနောက်ွယ်မှာကျွန်တော်တို့က group ရှိတယ်ဟတ်ကျင်ဟတ်ကြပါတရားရုံးဟေးတောင်းတော့ပြန်ပြတ်တာနော် group တွေကျွန်တော်ထွက်လိုက်တော့โอ้ดีๆโอ้ดีๆเลยนะจนเราก็เลยกุนีวินเนี่ยย้ายย่าတော့มั้ยဆိုတော့တခါမှလည်းအပြင်မှာမစုံဘူးကျွန်တော်กุนีวินကိုစပြီးတော့တွေ့ရင်မှာကျွန်တော်ပြောပြအကိုကျွန်တော်ကလေအကိုတချင်းเนี่ยကျွန်တော်ကကြီးလာတာဟုတ်ပြီဒါဆိုအကိုကအရေးကြော်မှာ OMG စပွင့်တော့ကြတော့ကျွန်တော်กุนีวินကိုတွေ့ကျင်တယ်တွေ့ကျင်တော့ကျွန်တော်လည်းအဲ့နဲ့ရေးကြော်ဟာနှင်းပန်းလမ်းမှာနေတာအဲ့ယထာတန်လမ်းနေမှာဆိုတော့အဲ့မှာသွားပြီးกุนีวินကိုတွေ့ကျင်တော့ကျွန်တော်ကလည်းအဲ့တော့ခလေးဆိုတော့ပတ်စံရမရှိเออละเทมมาไอ้โล5000ลောက်นี่กายอ่ะนี่เนี่ยพี่ก็แล้วดิว่าอโบยพี่เนี่ยพี่อาหนุเลยจ้ะโหนี่อะกว่าไอ้ตัวอะอัต20ลောက်ก็ใช้ออกมาเออเนาะเออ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 เลเลเลคลีคลีสุดแล้วกูอ่ะด่าคลีเนี่ยกูมันนี่กว่าแล้วกูได้ค่าได้ป่ะกูว่า3นี่พอแล้วเออนะสู้อ่ะเออเออจ้ะเปียกๆมั้ยอ่ะกายว้าพี่แล้ววินว้าแล้วกูนี่วินอ่ะไม่ใช่ตัวนอกมาตัวตัวนี่อ่ะตัวแท้มาสเต็ปเนี่ยตัวยาวกว้าลูกကိုအင်ဂျီဂျီဒီအင်ဂျီဂျီနဲ့ကိုနေဝင်းမရှိဘူးလားဆိုရှိတယ်တဲ့အထဲမှာတဲ့တဲ့လားအဲ့နဲ့အင်းဘောကဘာလို့ခေါ်ပြီးလို့လည်းပြောလို့မရဘူးလေပြောမှအင်ဂျီရှင်ကနေမှာကိုနေဝင်းကသူ့ကသူတကားပွင့်ပြီးထွက်လာအဲ့တော့တွေ့ပြီးကြည့်ဘောဆိုကျွန်တော်တို့သဘောကျတဲ့ဒါကိုအိုက်ဘောအဲ့ချိန်မှာပြန်တွေ့ချိန်မှာရှိန်နေဒါပေမဲ့ကိုနေဝင်းကအဲ့လိုမဟုတ်ဘူးညီကိုကြီးလိုပေါင်းသင်းဆက်ဆက်ဟုတ်တယ်အဲ့ဒါအဲ့ဒါရန်ချဖို့ကောင်းဟမ်ပြန်ဆောင်တော့ပြည့်တယ်တွေ့တွေ့ချင်းပြောပြအခုမေးကြီးအဲ့ဒါပြောပြအခုသူပြောတော့ကျွန်တော်ပြောတာပေါ့အဲဒါပေမဲ့ကျွန်တော်တို့တောင်းတောင်းနဲ့တွေ့တဲ့အခါမှာကျွန်တော်တို့တွေကအဲ့လိုစိတ်တွေဘာတစ်ခုမှမရှိဘူးမရှိဘူးအစကတော့ဟိုဒီလိုပဲသူတို့ကလည်းစီးပြီးမှလူတွေအများကြီးနဲ့ပတ်သက်ဘူးတဲ့လူတွေဒါပြီးတော့ကျွန်တော်ကအခုမှရောက်လာတာကျွန်တော်ရောက်လာဒါပဲပြောရှူတင်ဂျောကသူတို့ကကျွန်တော်ထက်အများကြီးပိုနက်တယ်ပိုနက်တယ်ဒါပေမဲ့ကျွန်တော်ကလည်းတွေ့တဲ့အခါမှာဒီ shooting ဆိုတဲ့ကိစ္စတွေအကုန်လုံးမေးတယ်သူတို့နဲ့ကျွန်တော်နဲ့စကားပြောတဲ့အခါမှာကျွန်တော်တို့ညီကိုလိုပဲပြောတာပုံမှန်နင်းနင်းပဲအဲ့တော့တစ်ရက်နှစ်ရက်လောက်ပဲဟုတ်တယ်တော့ကျတော့အဲ software ကြီးစပြောတာပဲဟုတ်တယ်အဲ့တော့မှကျွန်တော်တို့ကဟိုစကားထဲမှာလည်းတငယ်ချင်းတွေနေနေနေရတယ်အပြင်မှာလည်းဧရာဝါလာပြောလာတော့ကျတော့ကျွန်တော်တို့အထက်မှာစီချက်ညီလာတာပေါ့နော်စီချက်ညီလာကျွန်တော်တို့ team work ကပုံမိတာရယ်အဲ့တော့နှစ်ယောက်စုံသုံးယောက်စုံ၄ယောက်စုံ၅ယောက်စုံအခုညတော့ကျွန်တော်ဒီဇာတိတာကားထဲမှာပါတဲ့ဒီညီကိုမောင်နှမတွေအကုန်လုံးကတကယ်ကိုစိတ်ထဲတဝမ်းထဲကိုကျွန်တော်တို့ဖြစ်သွားကြတယ်ဖြစ်သွားကြတယ်ဆိုတော့အဲ့ရနေစပြီးတော့ပဲကျွန်တော်တို့ဒါဟိုဘယ်လိုပြောမလဲဟိုပြောမလားဆိုမလားလို့တော့ဖြစ်မယ်ကျွန်တော်အေးစေးပဲဘာမှမဖြစ်ဘူးဟိုအကုန်လုံးကိုလို့ကိုလို့လည်းပြန်တွေ့ကြရင်အိုင်ဟူဟီနဲ့အဲ့လိုမျိုးပေါ့ကိုအကျော်သူအကျော်လေးနဲ့တကယ်ကိုပြောကြကောင်းပါလေကျွန်တော်တို့ဒီအဖွဲ့လေးကဟုတ်ပုံမဲလေအေးအေးအေးမနဲ့ကွာပြန်ပြန်ဒါကြီးနိုင်ငံတော်တချင်းလို့ပြန်တယ်ကျွန်တော်တို့ကျွန်တော်တို့ KTV သွားပြီဆိုရင်အဲ့တချင်းမပါဘဲနဲ့မပြန်ဘူးအဲ့အဖွဲ့လိုက်တောင်းချမ်းကြရတယ်ဒါအရင်နဲ့ဒါဒါကြီးတခုချင်းပြောနေအများကြီးဖြစ်မှာတချင်းတိုင်းကကျွန်တော်တို့နားထဲမှာစွဲနေတဲ့တချင်းတွေပဲပေါ့နော်အဓိကတော့အဲ့ရအငြင်းနဲ့စိုးပြတဲ့တချင်းနော်ကိုရေလည်းကောင်းတော့နော်အင်းပြီးရန်ချစ်တတ်တဲ့ဘဲကြီးနေနဲ့ကျွန်တော်ကအိုက်ဒေါ်ထားတာအင်းယောက်ျားတူကြီးရဲ့ဒါစံပြရတယ်ကျွန်တော်ရဲ့အဲ့ဒါရှောက်ပြောတယ်ကျွန်တော်ရဲ့ပင်ကိုပင်ကိုထွက်သွားမင်းပင်ကိုစိတ်ပင်ကိုဗီဇာဟောပါအဲ့လိုမျိုးတယောက်ဆိုတယောက်ဘရောက်ဆိုဘရောက်ချင်းအကွင်းလုံးဝင်သွားပြီတရားဒါလွတ်ချင်တာလွတ်ချင်တာလက်တော့ခင်ပြပါတော့ခင်ပြလိုက်တယ်ဆိုတော့အဲ့လိုမျိုးချေရမယ့်ကောင်မလေးတယောက်တွေ့ပြီဆိုလို့ရှင်အခုကဘသူ့ကိုပြင်တယ်ဘသူ့ကိုပြင်တယ်ခုနကလည်းတော့မရှိဘူးဆိုတာဟုတ်တယ်လားပြတ်တဲ့ရာအဲ့ဒါမှန်ဘသူ့မှန်မှန်မှန်ပေါင်းမယ်ပြောင်းတယ်ပြောင်းတယ်ပြောင်းမယ်
ဇာအဲ့လိုမျိုးပေါ့အဓိကဟုတ်ဘာလဲလဲပြောပြပါဘာလဲဒါကကျွန်တော်တို့ယောက်ျားတူကြီးရဲ့စံထားတဲ့ဘေးချစ်တဲ့ယောက်ျားတူကြီးဟုတ်လို့လားကျွန်တော်ကိုယ်တော့မပါဘူးပေါ့နော်ကျွန်တော်ယောက်ျားတူကြီးစံထားတဲ့ဘေးပေါ့ချစ်တဲ့ဘေးတွေမပါဘူး